အဲ့တော့ခါကြတော့တဲတဲကြတော့ဟိုမြန်မာ culture နဲ့ရောဘာနဲ့ရောဆိုဆွန်းဆူတိတ်မရိုက်ဖြစ်ဘူးအတက်ကလည်းငယ်သေးတာဆိုတော့ခါကြတာလေအဲ့တော့ time back ရောက်လို့ရှိရင်တော့မေမေမသိအောင်ပေါ့နော်အဲဒါရိုက်ဖို့ရောရှိရပါဘောနော်အဲ့လို mic size ရိုက်ဖို့ရှိပါတယ်မေမေလမ်းကြည့်တယ်တဲ့အရင်တော့ဘော်ရီယာဆိုရင်တော့နည်းနည်း worry ဘိုင်းရှိရှိလိမ့်မယ်ဒါပေမဲ့အခုဘော်ရီယာဆိုရင်တော့ swim suit ရိုက်ဖို့လည်း ready ဖြစ်နေပါပြီသူတွေအားပေးကြတယ်သူတွေဝေဖန်ကြတယ်သူတွေအကြံပြုကြတာတွေကိုအများနဲ့နားထောင်ပြီးတော့အဲ့ထဲမှာအကောင်းဆုံးသော reset ရလက်ကိုကျွန်တော်ရဖို့အတွက်အများကြီးစူးစမ်းနေပါတယ်လည်းနေရမေးပါလားပေါ်ပက်လေးစိတ်မှာမိမိဆောင်နေမှာမိမိဆောင်နေမှာဖန်နေနဲ့တူတူမှာမိမိဆောင်နေမယ်အဲ့ဒါလည်းရင်ခုန်တယ်ပြီးတော့ဒီဘန်ကောက် fit တစ်ချောက်လုံးကကျွန်တော်စီစဉ်တာဆိုတာတက်မိမိရဲ့ဒါစီစဉ်မှုတွေပေါ့နော်นี่ตุ๊ดอ่ะเปาะราบ่เนาะบ่าวเลยสอบัสโพเลยยาตั๋วไปอีกครูเทรนนิ่งนี่แล้วตั๋วลงออกมาเลยสอตะแกยังวันตาบาเลยตุ๊ดอ่ะโหบ่มาเลยปูพี่ย่อ조사บ่เนาะบ่าวโจ사สอละคาจาป่วยยาเลยนี้ลาไปมะนิกะเฉินเนี่ยแหละอายก้าวเกเลยสอละคาจาไอ้เฉินนี่โปพี่ย่อแท้แท้ก้าวอ๋อไอ้เฉินเนี่ยแท้ยุบย่อไม่ตั๋วอ๋อทีนี้มาเลยญาติปริตัตติเนี่ยเหม่อเล่นแจ็ดติอาเป้หมู่ฤาไม่ยุบย่อบ่าวบ่เนาะอายโจ사บ่าหลุตุ๊ดเปาะขึ้นมาเลยหอกอ๋อตริยาล่ะบ่ตุ๊ดๆเว้ยเลยดีโลเฉิงเว้ยสอだแม้คู่ก็รอเซลาบายเซลาบายมาสอละคาจาတော့ဒါတော့သွားတာမဟုတ်သေးဘူးပေါ့နော်ထွေရင်သွားယူတာပေါ့ဆိုတော့ခါကြအဲ့လိုတော့မရှိတော့မရှိသေးပါဘူးဗျာဟုတ်တက်တက်ပြောအဲ့တော့ကို့မှာတတိယကြည့်ပြီးတော့ဘယ်တော့တောင်အားစားပြီးတော့ဒါဘယ်လိုလုပ်ရမလဲအော်တကယ်အဲ့ဒီမှာဆိုရင်ပြိုင်နေ Miss Grand Town ကိုဖြစ်နေပြီပေါ့နော်မမအဲ့ဒီတုန်းကမမရဲ့စပြီးထွက်သွားရင်းနဲ့စပြီးတဲဆိုတချို့ရက်တွေဆိုငိုတော့ငိုတယ်မမကအရန်ဒီလိုပေါ့နော်တချို့ performance တွေဥမာဆိုရင်ဒီကန်းကြီးမှာရှောက်ရတဲ့ performance မျိုးတွေဆိုရင်အာတော်တော်များချော်လဲနေကြရတဲ့အတွက်မမောက်ကြည့်ရဲမမောက်စိတ်ပူရဲပေါ့နော်တခုဖြစ်သွားမှကြောက်တယ်ဒီတောက်ချော်သွားမှအောက်ကရေညှိတွေပါတယ်ဖြစ်နေတဲ့အချိန်ရေနဲ့ရမ်းများနေတဲ့အချိန်ဆိုအဲ့လိုမမကောင်းကောင်းမုံဖြတ်ချော်သွားပြည့်အချိန်ဆိုမမေဆိုပြောရဲဟဲ့ဘာဖြစ်နေလဲဆိုမြေကြီးပါဝဲပြီးတော့အဲ့လောက်ထိကိုအရန် supporting ပေးခဲ့ပါတယ်ဟုတ်ကဲ့ပါဒါဆိုတော့တက်သွားတဲ့ဒါဆိုခုရဲ့ support ကဘယ်လောက်တောင်ပြေသွားတာဟိုချုံသွားနေတယ်ပေါ့နော်ဟုတ်ဆရာဆိုရင်ပထမนี่เกเรอ่ะเนาะอะยังนอกก็นี่ภิรอะอกลงสปอร์ติ้งไลฟ์ภิรปุ๊บลงไปเลยดิวิดีโอเนี่ยมาส่วนนอกมาปะปาลาเลยสรแล้วดิตะชู่ส่วนไอ้อะไรนี่เราครอปภิรเทศาเปลี่ยนมีตินจาเลยเทศาอกลงเมียนอ่ะบาเลยโอเนี่ยแหละแท้ๆก็ว่าชื่อตัวที่ซ่าท้าดีล่ะเสียจอท้าจอท้าจอท้าแต่เล่นเลยปูซูมเกเรผิดเนี่ยเสียเสียเว้ยเสียอ้าทุบไปแล้วก็ไม่ยอมโอเคโอเคอันนี้เนี่ยแหละอ้ายอัธรถาบาเลยลูกอัธรถาเลยสรแล้วอย่ามาสรว่าดีไซเนอร์ไอ้ผีแก่หลูดีไซเนอร์ไอ้อ้าฤยอแล้วก็จ้ารอคาจาลูอางวยอาอกงบ่เนาะอย่าอารมณ์ตะเกยโอ้อัธรถาเลยมณิกาแท้แล้วปูပြီးတော့ပြင်ပန်းခံပြီးတော့ training เนี่ยလောက်ထားတယ်ပေါ့เนาะအဲ့တော့ခါကြတော့ဒီနေ့ကိုလည်းအမှန်တမ်းပြောရလို့ရှိရင်တော့မณิกาလည်းမြန်မာပြည်သက်ကအများကြီးအားပေးကြတာဆိုတော့ခါကြတော့လေမณิกาအားပေးကြရဲ့မြန်မာပြည်သက်တွေကိုအားမလျော့သွားအောင်လည်းဒီနေ့ပူပြီးတော့調査ရတာပေါ့ဟုတ်အဓိကတော့တဲတဲနဲ့ကလည်းအရင်အားစိုက်ထားတယ်ပြီးတော့နောက်တစ်ခုကတဲတဲရကြာတစ်ခုကောင်းတာတစ်ခုကကြာကျွန်တော်ကဟိုဒါလို့ဆိုလို့ရှိရင်သူကဟို passionate ဖြစ်ပြီးတော့ခါကြအများကြီး調査ရဲ့လေ調査လို့လည်းသူ reset တွေအခုဆိုပူပြီးကောင်းမွန်တဲ့ reset တွေရလာတယ် fan အားတွေအခုဆိုပူများလာတယ်ပေါ့နော်အဲ့ဒီကြွယ်လည်းတကယ်ပြောပါတယ်နောက်ဆယ်လာပိုင်းလည်းအမြင်ရောက်ချင်နေပါပြီဘာလို့လဲဆိုတော့အမြန်တိုင်းချင်ပြီပေါ့နော်ဟိုရင်ခုန်တာပေါ့နော်ကြိုပြီးတော့ဟာဟို pre ဆိုဘယ်လိုလေးဝက်လိုက်မလဲ final ဆိုဘယ်လိုလေးဝက်လိုက်မလဲဘယ်လိုလေးကလေးနဲ့ထွက်လာမလဲဆိုပူပြီးကိုလည်းရင်ခုန်တာပြိတက်လို့ဖြစ်နေတာဆိုတော့လေဟုတ်ရှိလားမရှိဘူးအဲ့ဒါကြာဆရာ့ကိုမေးရမယ်တတိယရအမြဲဆရာပြောရတဲ့ဟာဆိုရင်အမြဲနားထောင်ပါတယ်ဘာလို့လဲဆိုတော့ဆရာဆရာပဲလीเนาะဆရာပြောညွှန်ကြားလိုက်တဲ့အရာအကုန်လုံးကကြတော့ဆရာကကြတော့အကုန်လုံးအဝေးကိုကြိုပြီးတော့မြင်တယ်အာဘယ်လိုမျိုးဆိုရင်ပို့ပြီးတော့ကောင်းမယ်ဘယ်လိုမျိုးကမကောင်းဘူးဆိုတာဆရာအကုန်လုံးကြိုမြင်တယ်တတိယရစိတ်နဲ့ရှင်မယ်ဆိုရင်ဆရာ National Director လည်းဖြစ်တယ် Grand Chow ကိုပို့ပြီးတော့နားလေပို့ပြီးတော့တက်ကြွတဲ့လူကြောက်ဖြစ်တဲ့အတွက်တတိယဆရာပြောသမျှအကုန်လုံးနားခံပါတယ်ဘယ်ရဟော့ပီနေမှာပါဖို့ကြတယ်ဘာကြီးဘာကြီးအော်အဓိကပါဖို့ဆိုရင်ကျွန်တော်တို့ swim suit တွေမရိုက်သေးတာလည်းပါမယ်ထင်တယ်နော် swim suit တွေမရိုက်တော့ခါကြတော့ international ရဲ့အလှမယ်တွေကကြတော့ instagram မှာ swim suit တွေတောက်လျှောက်တင်းနေရလေတင်းနေတော့ခါကြသူတို့ကတော့ swim suit တွေနဲ့ဖြတ်ကြတော့ hobby တွေမှာတော့အများကြီးပါတာပေါ့နော်ဒါကျွန်တော်အမြင်ပေါ့အဲ့တော့ခါကြတော့တဲတဲကြတော့ဟိုမြန်မာ culture နဲ့ရောဘာနဲ့ရောဆို swim suit တိတ်မရိုက်ဖြစ်ဘူးအတက်ကလည်းငယ်သေးတာဆိုတော့ခါကြတာလေအဲ့တော့ time back ရောက်လို့ရှိရင်တော့မေမေမသိအောင်ပေါ့နော်အဲဒါရိုက်ဖို့ရောရှိရပါပေါ့နော်အဲ့လို mic size ရိုက်ဖို့ရှိပါတယ်မေမေလမ်းကြည့်တယ်တကယ်အရင်တော့ဘော်ရီယာဆိုရင်တော့နည်းနည်း worry ဘိုင်းရှိရှိလိမ့်မယ်ဒါပေမဲ့အခုဘော်ရီယာဆိုရင်တော့ swim suit ရိုက်ဖို့လည်း ready ဖြစ်နေပါပြီဆိုတော့ကျတော့အာရင်ခုန်လားဆိုတော့ဘယ်လို reset တွေထွက်လာမလဲဆိုပြီးတော့စ
ောက်တည်ကျင်ပြီးရပေါ့နော်ဆင်းဆုနဲ့ဖိုတိုရှူလည်းမရိုက်တာကြာဟုတ်တယ်သူများရဲ့နိုင်ငံအကြတော့ခုဆင်းဆုနဲ့ဗီဒီယိုတွေတင်ကြရတယ်ဖိုတိုတွေရိုက်ကြရတယ်ပေါ့နော်ကျွန်တော်တို့ကတော့ခုဒီမချပြရသေးဘူးတော်တော်များများကွန်မန့်လေးတွေကကျွန်တော်ကအများနဲ့ဖတ်ဖြစ်တယ်ပေါ့နော်ဒီ Miss Grand ကတက်တော့မှာဆိုလည်းဖတ်တယ်ဟို Facebook မှာဆိုလည်းဖတ်တယ် Facebook မှာဆိုကျွန်တော်ဘယ်လောက်ထိဖတ်လဲဆိုရင် share ပြီးတော့အောက်ကထပ်မန်းတဲ့ဟာတွေကဆိုကျွန်တော်ဖတ်တယ်အော်သူတို့ရေဘလို့ဖြစ်ချင်ကြရလဲဘာလို့ပြောချင်ကြရလဲအဲ့ထဲမှာမှကောင်းတဲ့ကွန်မန့်တွေဆိုကျွန်တော်အများနဲ့ယူတယ်အဲ့ဒါအရန်တိုက်ခိုက်လာတဲ့ဟာတွေဆိုလို့ရှိရင်တော့လှစ်လို့ရှူလိုက်တာပေါ့နော်အဲ့တော့ခါကျတော့သူတို့ရေအားပေးကြတယ်သူတို့ရေဝေဖန်ကြတယ်သူတို့ရေအကြံပြုကြတာတွေကိုအများနဲ့နားထောင်ပြီးတော့အဲ့ထဲမှာအကောင်းဆုံးသော reset ရလက်ကိုကျွန်တော်ရဖို့အတွက်အများကြီးစူးစမ်းနေပါတယ်ဟုတ်ဘဘလေးစိတ်မှာမိမိဆောင်နေမှာမိမိဆောင်နေမှာဖန်နေနဲ့တူတူမှာမိမိဆောင်နေမယ်အဲ့ဒါလည်းရင်ခုန်တယ်ပြီးတော့ဒီဘန်ကောက်ထရစ်တစ်ချောက်လုံးကကျွန်တော်စီစဉ်တာဆိုတာတဲ့မိမိရဲ့ဒါစီစဉ်မှုတွေပေါ့နော်ဟိုရောက်လို့ရှိရင်ဘယ်တပုံဆရာနဲ့ရိုက်မယ်အဲဘယ်ဖိုတိုဆရာနဲ့ရိုက်မယ်ပြီးရင်ဘယ်ကမ်းခြေမှာသွားပြီးဘယ်လိုလုပ်မယ်ဘာညာအကုန်လုံးပေါ့သူအကုန်လုံးစီစဉ်တယ်ပြီးရင်ဟိုဘက် organization ကိုသွားပြီးတော့ line လွန်ပြီးဘယ်လိုဈေးရောက်ချင်လဲပြီးရင်ဒီနေ့ဒီလ10ရက်နေ့ရမစ္စတာဝဲရဲ့မွေးနေ့နော်အဲသူပဲအကုန်လုံးတစ်ချိန်လုံးသူပဲအကုန်လုံးလုပ်နေတာဆိုတာလေးဟုတ်ဆက်ဆောင်လေးရစီစဉ်ပေးပါတယ်နော်ဟုတ်မိမိကတော့အကူရတာပေါ့အများကြီးအကူရတာပေါ့သူကတော့ဟိုကျွန်တော်ကသမီးအရင်လို့လည်းဖြစ်နေတယ်အရင်လည်းအကူရရယ်အကူရပါတယ်အမရာတို့ပါလို့ဆိုလည်းအကူရပါတယ်အမှန်တိုင်းပြောရင်မိမိရဲ့မိမိကိုဘာလို့လို့ပဲတသေးလေအများကြီးအထောက်အကူပြုလာမယ်လို့ထင်ပါတယ်ဘာလို့ဆိုတော့တသေးနဲ့ကျွန်တော်နေရာခုဆိုရင်ဟိုအမြဲတမ်းချင်းကစားလည်းတူတူအရင် close ဖြစ်တယ်မသိရင်တငယ်ချင်းလို့ပဲသူနဲ့ကျွန်တော်လည်းသူ့မှာလည်းပေါင်းစရာတငယ်ချင်းဆိုကျွန်တော်ပဲရှိရကျွန်တော်မှာလည်းပေါင်းစရာတငယ်ချင်းဆိုသူပဲရှိရဘာလို့အလုတ်ခွင်ထဲမှာအမြဲတမ်းရှိနေကြတာဆိုတော့ခါကြတာလေအဲ့တော့ခါကြအရောက်လုံးကတော့ဟိုတိုင်မြင်တယ်ဘယ်လိုဖြစ်ချင်တယ်ဘယ်လိုလေးစူးစမ်းမယ်ဘာညာပေါ့နော်အမြဲတမ်းပြောခါနှစ်ယောက်လုံးကလည်းအာဝစ်စုံလေးတွေ့ဒီဝစ်စုံလေးဆိုဘယ်လိုလောက်ကြမယ်ဒီဘယ်လိုသပိန်လေးဟုတ်တယ်နော်လက်လျှောက်တာဆိုဘယ်လိုလေးကျွန်တော်တို့ TikTok ကြည့်ရယ်ကျွန်တော်တို့ Facebook ကြည့်ရယ်ကျွန်တော်တို့ YouTube ကြည့်ရယ်ကျွန်တော်ချီးတဲ့မြအရာအားလုံးဒီကျွန်တော်တို့အလုံးနဲ့ပတ်သက်တဲ့အရာပဲကျွန်တော်တို့ကြည့်ကြရယ်ပေါ့နော်ကြည့်ကြပြီးတော့ဟိုဘယ်သူကဘယ်လိုလေးလမ်းလျှောက်တယ်အဲ့လမ်းလျှောက်တာလေးငါတို့နမူနာယူရမယ်ဘယ်သူကဘယ်လိုလေးစကားပြောလိုက်တယ်ဘယ်လိုလေးဆိုတာမျိုးလေးပေါ့နော်သူ့ကိုလည်းအမြဲတင်ပေးတယ်သူ့ကိုအမြဲလည်းပို့ပေးတယ်အာကျွန်တော်ရဲ့ chat story ဒီပါလေဆိုသူနဲ့ကျွန်တော်လည်းဆိုအဲ့အရာကြီးကြည့်လဲပေါ့နော်တဲအောင်ပြောပေးပါအောင်ပြန်ဝဲပြီးသွားရင်ရောဆရာနဲ့ပဲလည်းတွေ့သွားမှာလားဟုတ်ကဲ့ဟုတ်ပြန်ဝဲပြီးသွားရင်တဲဆရာဟိုမှာတလားထပ်ပြီးနေလဲ top 10 ဒီ top 5 winner ပေါ့နော်တဲဒါမှန်းထားတာပေါ့နော်တဲအဲ့လောက်လည်းအများကြီးရအောင်စူးစမ်းမယ်အဲ့တော့ကျတော့ဒီထက်နောက်ထပ်လည်းထပ်ပြီးရောဆရာနဲ့လည်းလှုပ်တွေတူတူတွဲပြီးလှုပ်သွားမယ် Miss Grand International Organization နဲ့လည်းလှုပ်တွေအများကြီးတူတူတွဲလှုပ်သွားမှာပါနောက်ဆုံးနောက်ဆုံးတစ်ခုအနေနဲ့ဒါတီးတင်ပြီးတာဖတ်နိုင်ရချက်ကတော့ဒါဘလိုလေးတွေ managementကျွန်တော်တို့အဲ့ဒါဒိတ်လဲထွက်ပြီးသွားပြီပေါ့နော်ကျွန်တော်ရှေ့မှာပြောခဲ့လို့ပဲအောက်တိုဘာ3ရက်4ရက်နေ့မှာကမ္ဘောဒီးယားနိုင်ငံလေဆေးကိုကျွန်တော်တို့ရောက်ရမယ်16ရက်နေ့မှာဘန်ကောက်ကိုပြန်ပြီးဒီဘာသာပြန်ထွက်မယ်25ရက်နေ့မှာ final တကယ်လို့25ရက်နေ့မှာ winner ကနေပြီးတော့ top 10ဆက်ရောက်တဲ့ကြီးပါမယ်ဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒီကျွန်တော်တို့အလှမယ်ရနေပေါ့ဟိုမှာတလားထက်နေရမယ်ပေါ့နော်ဒီလောက်ပါပဲသူ schedule ကပေါ့နော်ကျွန်တော်ရဲ့တော့ပြောစရာကြီးပါကမ္ဘောဒီးယားမှာလည်းပတ်တည်ထွက်ကြမယ်ပြီးတော့ Thai မှာကကြပြန်ပွဲလုပ်မယ်ပေါ့နော်ပြောစရာကြီးပါဟုတ်အားရှိပါတယ်ကျွန်တော်ဘယ်လောက်ထိအားရှိလဲဆိုရင်ကျွန်တော်တို့ဒီမနေ့ကဆိုရင်ကျွန်တော်ကက်ဝက်ဗီဒီယိုတွေတင်တယ်ပုံနေတင်တဲ့ချိန်မှာ comment တွေအကုန်လုံးကကောင်းတယ် share တွေကလည်းကောင်းတော့ခါကျအဲ့ဒါကြီးဖတ်ပြတဲ့ချိန်မှာတော့ဝမ်းတာတယ်ဝမ်းလဲဝမ်းတာတယ်ပျော်လဲပျော်တာပေါ့နော်ကဲပါအဲ့ဆိုရင် we are grand the one only ဟုတ် thank you ကျေးဇူးပါဟုတ်